လက်ထပ်ပြီးသားအမျိုးသားတစ်ယောက်နဲ့အထင်လွဲခန့်နေရလို့ပြန်လည်ဖြည့်ရှင်လိုက်တဲ့နမ်မြတ်ချိုသိန်းတစ်ချိန်ကဆရာဝန်တစ်ယောက်နဲ့ဖြစ်တရုတ်ဆောင်လဲလုပ်ခဲ့ဘူးသလိုအစရောတစ်ယောက်နဲ့ဖြစ်တဲ့နမ်မြတ်ချိုသိန်းကစင်ကာပူမှာသားတစ်ယောက်ဖြစ်ပေမဲ့လည်းတမရာကြောင့်လူအများရဲ့လေးစားမှုကိုရရှိနေသူတစ်ယောက်ဖြစ်ပါရင်နမ်မြတ်ချိုသိန်းရဲ့အမျိုးသားဖြစ်တဲ့ကိုတတာမျိုးက2021ခုနှစ်တုန်းကကိုဗစ်ရောဂါနဲ့ရုတ်တရက်ကွယ်လွန်သွားခဲ့တာကြောင့်နမ်မြတ်ချိုသိန်းကကလေးနှစ်ယောက်နဲ့ချန်ခဲ့ရပါတယ်။ခင်မုန်းပြသူကွယ်လွန်ချိန်မှာတော့ကလေးတွေကအရင်ငယ်နေခဲ့ပါတယ်။ဒါပေမဲ့ကလေးတွေရှိနေသေးတာဖြစ်လို့ပြိုလည်လို့မရဘူးဆိုတဲ့စိတ်နဲ့အာထင်ပြီးတော့လှုပ်ခိုင်းနေသူဖြစ်ပါတယ်။နမ်မြတ်ချိုသိန်းကကလေးတွေအတွက်အဆအဆအရရလည်းလှုပ်ပေးရသလိုဇီဝရေးကိုလည်းဦးဆောင်နေခဲ့ရပါတယ်။ဒါပေမဲ့နမ်မြတ်ချိုသိန်းကတချို့တွေကအိမ်တော်ရှိတဲ့မျိုးသားတစ်ယောက်နဲ့အတူအလိုအတူတူလောက်တာကြောင့်မဆာမနာဝေဖန်ခဲ့ကြပါရင်နမ်မြတ်ဖြူသိန်းကစွန်လမှာတငယ်ချင်းဖြစ်တဲ့ဆရာဝန်တယောက်နဲ့အတူဖုံးတော်ကြီးတင်ပညာရေးကျောင်းမှာကျောင်းသားကျောင်းသူအယောက်400စာအတွက်ကျောင်းသုံးစာရေးကိရိယာတွေပစ္စည်းတွေအသုံးဆောင်နေတဲ့အစားအောက်တွေကိုတွားရောက်လူတန်းခဲ့ပါရင်အဲဒီတငယ်ချင်းနဲ့နမ်မြတ်ဖြူသိန်းကငငယ်ကလေးကအထူးထူးစာချက်ဖော်ရီဖြစ်ခဲ့ကြသလိုဈေးကျောင်းမှာလည်းအထူးထူးတက်ခဲ့ကြပါရင်သူတို့နှစ်ယောက်လုံးကစွန်လာမှာပဲမွေးတဲ့သူတွေဖြစ်တာကြောင့်အထူးထူးပေါင်းပြီးတော့အလုပ်လုပ်အလူလုပ်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့တချို့တွေကတော့နမ်မြတ်ဖြိုးသိန်းကိုအိမ်တော်ရှိတဲ့မျိုးသားတစ်ယောက်နဲ့အလူလုပ်တယ်ဆိုပြီးတော့မစီမဆိုင်အပြစ်ရှာကြပါတယ်။နမ်မြတ်ဖြိုးသိန်းကဒီလိုရီဖြစ်လာမှာကိုချုပ်တွေးမိပြီးသားဖြစ်တာကြောင့်အလူလုပ်တဲ့နေ့မှာတငယ်ချင်းရဲ့အမျိုးသမီးဖြစ်သူကိုပါခေါ်လာခဲ့ဖို့ပြောခဲ့ပါတယ်။တငယ်ချင်းရဲ့အမျိုးသမီးဖြစ်သူလည်းပြီးမှပါပေမဲ့တချို့ကတော့နမ်မြတ်ဖြိုးသိန်းကိုကိုချင်းမစားပဲပြောခဲ့တာကြောင့်ပြန်လည်ဖြေရှင်းခဲ့ရပါတယ်။နမ်မြတ်ဖြိုးသိန်းကတငယ်ချင်းနဲ့ရှင်နေပြီးတော့တငယ်ချင်းရဲ့အမျိုးသမီးလေးပါလာတဲ့အတည်းသူကိုယ်တိုင်ကလည်းဂုံတိတ်ခါနဲ့နေထိုင်တဲ့သူတယောက်ဖြစ်ပါတယ်။အနေတစ်ခုလေးနဲ့လွယ်လွယ်လေးဆုံးဖြတ်တာကြောင့်နမ်မြတ်ဖြိုးသိန်းအတွက်လည်းစိတ်နှောက်ရှက်ဖြစ်ရတယ်လို့ဆိုပါတယ်။ကိုချင်းတယောက်ကိုယုံကြည်ပြီးသားဖြစ်တာကြောင့်လူအများဝေဖန်ယုံနဲ့လည်းသူရဲ့နေထိုင်မှုပုံစံကိုပြောင်းလဲသွားမှာမဟုတ်ပါဘူး။နမ်မြတ်ဖြိုးသိန်းကကလေးလေးအတွက်တမရဲအမိတယောက်ဖြစ်ပေမဲ့လည်းအိမ်တော်ဘက်ကမရှိတော့တာကြောင့်သွေးတူးဆန်းကျင်တဲ့သူတွေလည်းရှိလာခဲ့ပါတယ်။သူရဲ့ဘဝမှာကလေးရဲ့အတွက်သူကိုယ်တိုင်အတွက်အများကြီးစိုးစားဖို့လိုသေးတာကြောင့်နောက်ထပ်အမိခိုးစရာရင်ခွင်မလိုတော့ဘူးလို့ဆိုပါတယ်။နမ်မြတ်ဖြိုသိန်းကကလေးတွေအတွက်လုံခြုံစိတ်ချရတဲ့အနာဂတ်တစ်ခုကိုဖန်တီးပေးခြင်းပြီးတော့လက်ရှိမှာလည်းစီးပွားရေးလုပ်ငန်းကကောင်းကောင်းမွန်မွန်လေးပတ်နေနိုင်ပြီဖြစ်ပါရင်နောက်ထပ်စီးပွားရေးလုပ်ငန်းတစ်ခုကိုတိုးချဲ့ပြီးတဲ့အခါနဲ့ပညာရေးအတွက်နောက်ထပ်လေးလည်းသွားအောင်မှာဖြစ်ပါရင်ကလေးနှစ်ယောက်နဲ့ထူးစားနေရပေမဲ့လည်းမစီမဆိုင်တဲ့ရေးကြောင့်ပြန်လည်ဖြည့်ရှင်းနေရတဲ့နမ်မြတ်ဖြိုသိန်းအပေါ်ရေးစည်းရဲ့အညွန်လေးပြပြပေးခဲ့ပါအောင်